ဒီနေ့မှာတော့ပရိသတ်ကြီးကိုတင်ဆက်ပေးချင်တာလေးကတော့မွေးနေ့လေးမှာအញ្ញံချရတဲ့ချစ်သူလေးကိုမိသားစုဝင်တွေနဲ့မိတ်ဆက်ပေးလိုက်တဲ့ကြော်ကြော်ရဲ့အကြောင်းကိုတင်ဆက်ပေးချင်ပါတယ်။သူကတော့ဗီဒီယိုစကားကိကလေးကပရိသတ်တရဲ့အားပေးမှုအပြည့်နဲ့အောင်မြင်လာသူဖြစ်ပါတယ်။အခုနောက်ပိုင်းမှာလည်းလူမှုကွန်ရက်ကနေဗီဒီယိုတွေကြောင့်ပရိသတ်တင်ချစ်နေကြရတာပါ။ကြော်ကြော်ဟာသူ့ကိုချစ်တဲ့ပရိသတ်တင်အပေါ်လေအမြဲကြီးစိုက်ပြီးနေစားတတ်တဲ့သူတစ်ယောက်ဖြစ်ပါတယ်။အခုနောက်ပိုင်းမှာလည်းစွမျက်နှုတ်ဦးနဲ့နှစ်ယောက်အတူတူစာနောက်တက်တဲ့ဗီဒီယိုလေးတွေကိုပရိသတ်ကချင်နေကြတာပါဒီကနေ့မှာလည်းပရိသတ်တင်ချင်ရင်ပျော်ရွှင်စေမယ့်ဗီဒီယိုလေးကိုသူ့ရဲ့လူမှုကွန်ရက်မှာတင်ထားတာဖြစ်ပါတယ်ဘတ်ဒေးကိတ်လေးနဲ့ဆာပရိုက်လေးလုပ်ခဲ့တာပါကြော်ကြော်တယောက်ကဘလူတော်ပြောပြီးစာနောက်နေကြတယ်ဆိုတာကတော့ဗီဒီယိုကြည့်ရင်တော့သိနိုင်ပါတယ်ဆက်လက်ပြီးတော့တနိုင်ငံလုံးရာနှုန်းပြီးလျှက်စင်ပြီးရရှိနိုင်မယ့်ဆက်ယုံကြီးဘင်္ဂလားဒေ့ရှ်မှာဖွင့်ပြီဆိုတဲ့အကြောင်းအရာလေးပါကမ္ဘာပေါ်မှာ73ခုမြောက်နဲ့တောင်အာရှမှာ9ခုမြောက်ကြောင်မီးသွေးလာစားသောစွမ်းရည်ဆက်ရုပ်ကိုရှေ့ဟာစီနာကဖွင့်လှစ်ပြီးအိန္ဒိယနိုင်ငံပါကစ္စတန်တွေကိုကျော်လွန်ပြီးရက်စစ်လိုအပ်ချက်ရဲ့တရားရဂိုင်းနှုန်းကိုဘင်္ဂလားဒေ့ရှ်ကပြင်မိပါပြီ။နိုင်ငံအတွင်းနေအိမ်တိုင်းမှာရက်စစ်အလင်းရရှိစေရမယ်လို့ဆိုပါတယ်။တနင်္လာနေ့မှာပက်တူခါလီခိုင်ဖေရာဒင်သားမှာရှိတဲ့ရက်စစ်တပ်အား 1320 မဂါဝက်ထုတ်လွှတ်ပေးနိုင်မယ်။အန်စထရာဆူပါချီပြောင်းကြောင်မီးသွေးအပူဆွမ်းရင်တော့ဒါအားပေးဆက်ယုံကြီးကိုဝင်းကြီးချုပ်ရှေဟာစီနာကဖွင့်လှစ်ပေးခဲ့ပြီးတဲ့နောက်နိုင်ငံတော်ရဲ့လိုအပ်လျက်ရှိတဲ့လျှက်စစ်တပ်အား100ရာခိုင်နှုန်းကိုလွှမ်းခြုံပေးနိုင်ပြီဖြစ်ကြောင်းကြေညာလိုက်တယ်လို့ဘင်္ဂလားမီဒါသတင်းအေဂျင်စီကရှမန်နီမှာရေးသားထားတာတွေ့ရပါတယ်။အဲ့ဒီအောင်မြင်မှုဟာသမိုင်းမှတ်တိုင်နဲ့ဘင်္ဂလားဒေ့ရှ်နိုင်ငံဟာအိမ်တိုင်းလျှက်စစ်မီရရှိရေးမှာအိန္ဒိယနဲ့ပါကစ္စတန်တွေကိုကျော်တော်ပြီးတောင်အာရှရဲ့ဦးဆောင်နိုင်ငံဖြစ်ကိုရောက်ရှိသွားတာဖြစ်ကြောင်း UNP ကကွန်ပျူဖော်ပြပါရယ်။စစ်ရုံဖွင့်ပွဲခန်းနာကိုဝင်ကြီးချုပ်ရှေဟာစီနာနဲ့အတူလွမြောက်ရေးစစ်ပွဲကြီးရာဝင်ကြီးဝင်ကြီးချုပ်ရဲ့စွမ်းရည်ဆိုင်ရာအကြံပေးပုဂ္ဂိုလ်နဲ့လျှက်စစ်တပ်အောင်စွမ်းရည်နဲ့တပ်သက်တို့တင်ရန်စာတာဆိုင်ရာဝင်ကြီးတွေလည်းတက်ရောက်ခဲ့ပါရယ်။ဘင်္ဂလားဒေ့ရှ်တရုတ်စွမ်းရည်ကုမ္ပဏီ PVT Limited BCPCR အစိုးရပိုင်း Northwest Power Generation ကုမ္ပဏီဘင်္ဂလားဒေ့ရှ်မှာရှိတဲ့ဘင်္ဂလားဒေ့ရှ် Limited NWPGC နဲ့တရုတ် National Twin Gun Thogun Samut Corporation တို့ပူးပေါင်းပြီး Ultra Super အခြေပြောင်းနည်းပညာသုံးစွမ်းရည်ဆက်ရုံကိုတည်ဆောက်ခဲ့ကြကြောင်းမြေ 982.00 ဧကပေါ်မှာဖွံ့ဖြိုးရေးမိဖတ်ဖွဲ့ရဲ့တစ်စိမ်တစ်ပိုင်းပါဝင်မှုနဲ့ American Dollar 2 Billion ကျော်အသုံးပြုထားရကြောင်းကျောင်းနိုင်ငံပို့ကုန် Twin Gun ဘဏ်ဟာစီမံကိန်းအတွက်ဒေါ်လာ 1.96 ဘီလီယံကိုထုတ်ချေခဲ့ပြီး2016ခုနှစ်မှာစတင်တည်ဆောက်ခဲ့တာဖြစ်ကြောင်း Ultra Super ခြေပြောင်းနည်းပညာနဲ့ကြောင်မီးသွေးလောင်စာကနေရက်စစ်စွမ်းရင်ထုတ်လို့ရမှာအခုတအားပေးဆက်ရုံဟာကမ္ဘာပေါ်မှာ73ခုမြောက်ဖြစ်ပြီးတောင်အာရှဒေသမှာတရမမြောက်ဖြစ်ပါတယ်။အဲ့ဒီဆက်ရုံအတွက်အသုံးပြုတဲ့စူပါနည်းပညာဟာဘင်္ဂလားဒေ့ရှ်အစိုးရရဲ့မူဝါဒနဲ့အညီတဘာဝပတ်ဝန်းကျင်ကိုကာကွယ်ဖို့ရည်ရွယ်ထားကြောင်းတောင်ဝင်ရှိသူတွေကရှင်းပြပါတယ်။ငါးလခံစံသက်ပြီးတဲ့နောက်ဖီရာတာအားပေးဆက်ရုံရဲ့ပထမယူနစ်ကို2020ခုနှစ်မေလမှာစီးပွားပြင်စတင်လည်ပတ်ခဲ့ကြပါတယ်။2020ခုနှစ်အောက်တိုဘာလမှာတော့ဘင်္ဂလားဒေ့ရှ်နဲ့တရုတ်နိုင်ငံတို့အကျိုးတူပူးပေါင်းဆောင်ရွက်တဲ့660မဂါဝတ်ရှိတဲ့တာအားပေးဆက်ရုံရဲ့ဒုတိယယူနစ်ကိုစီးပွားပြင်စတင်ထွက်ပြနိုင်ခဲ့ပါတယ်။ဖီယာတအားပေးဆက်ရုံကလျှက်စစ်တာဖြန့်ဖြူးရေးလွဲကူချောမှုစီမှုအတွက်ဘင်္ဂလားဒေ့ရှ်တအားပို့လွှတ်ရေးကုမ္ပဏီ PGCB အနေနဲ့မဟာတအားလိုင်းသွယ်တန်းထားတဲ့ project များစွာကိုဆောင်ရွက်ခဲ့ပါတယ်။မိုင်းတရားကအကွာအဝေးကို400 kV နှစ်ထပ်တအားလိုင်း6မိုင်ရှင်တရားတဲ့ပရမမြင့်ကို400 kV နှစ်ထပ်တအားလိုင်းတည်ဆောက်ခြင်းတွေလည်းပါဝင်ပါတယ်။အစမတအားလိုင်းတွေကိုအသုံးပြုပြီးဆက်ရုံအတွက်လျှက်စစ်တာ85ရာဂိုင်းနှုန်းကိုနိုင်ငံတောင်ပိုင်းအနောက်ဖြန့်ယူပေးနိုင်လိမ့်မယ်လို့အာဏာပိုင်တွေကယုံကြည်ကြပါတယ်။ဒေါအပိဆက်ယုံဟာတရက်မှာကြောင်မီးသွေးတန်ကျင်း 13,000 ခန့်လောင်ကျွမ်းစင်ရရှိပါတယ်။၎င်းဟာ 86.33 ဧကကျွမ်းနဲ့ဧရိယာမှာစွန့်ပစ်ပစ္စည်းတွေကို25နှစ်ကြာထိန်းသိမ်းထားနိုင်ဖို့စီစဉ်ထားပါတယ်။ကြောင်မီးသွေးတွေကိုလောလောဆယ်အင်ဒိုနီးရှားနိုင်ငံကတင်သွင်းရရှိပါတယ်။တနာရီကိုကြောင်မီးသွေးတန်ကျင်း 3,200 ကိုတင်မောလေးစင်းကတပြိုင်တည်းကုန်ချပေးနိုင်တဲ့တင်မောစိတ်တစ်ခုပါဝင်ပါတယ်ဘင်္ဂလားဒေ့ရှ်မှာဘင်္ဂလားဒေ့ရှ်ရဲ့လျှက်စစ်ထုတ်လုပ်နိုင်စွမ်းဟာ2009ခုနှစ်မှာ4940မဂါဝက်တာရှိရာကနေအခုခါမှာတော့2514မ
ကျွန်တော်တို့ရဲ့ဒီဇင်ဘာလ20ရက်နေ့ကနေ့စနေနေ့ထိအချက်လက်တွေအရတရားပါတယ်ဖေရာမှာ28တရာတထောင်2000မဂါဝတ်ကိုထုတ်လုပ်မှာဖြစ်ပြီးတခြားတထောင်300နှစ်ဆယ်မဂါဝတ်ရှိတဲ့ကြောင်မီသွေးလောင်စာသုံးဆက်ရုပ်အနန်ဂျီနဲ့ပြန်လည်ဖွံ့ဖြိုးမြေဆွမ်းအင်သုံးဆက်ရုံများစွာပါအဝင်တခြားဆက်ရုံတွေကိုတည်ဆောက်ဖို့ဘင်္ဂလားဒေ့ရှ်အစိုးရကစီမံကိန်းရေးဆွဲထားပါတယ်အလားတူဒုတိယမြောက
ကုန်ကြခံပြီးတိဆောက်လျက်ရှိရမှာ2024ခုနှစ်မှာပြီးစီးမယ်လို့ခန့်မှန်းထားပါတယ်ကိုဗစ် -19 ကပ်ရောဂါကြောက်ရောက်တာပါဝင်စင်ခွန်မှုအမျိုးမျိုးကြားကနေဒုတိယမြောက်ဆက်ယုံရဲ့ပထမအဆင့်ကိုအချိန်နဲ့တပြင်းညီဆောက်လုပ်ပြီးစီးခဲ့တယ်လို့ဂျမန်နီကတရားရခိုင်နော် Electricity Coverage Bangladesh Large Power Plant Officially Banking Operation Council နဲ့ရေးသားထားပါတယ်ဒါအပြင်ဆက်ယုံဟာအိန္ဒိယတဝိုက်ကိုစီးပွားရေးအခြေအချာနှင့်မြင့်အဖြစ်ပြောင်းလဲပြီးမှာပါ။ရဲစစ်တံအပြင်ဆက်ယုံစီမံကိန်းလုပ်ငန်းတွေလှုပ်ဆောင်နေချိန်မှာထောင်နှင်းချီတဲ့အလုံးကိုင်တွေကိုဖန်တီးပေးမှာဖြစ်ပြီးဆက်ယုံတွေလေပတ်တဲ့အခါမှာစီးပွားရေးအသက်သေးကျော်နေရာတစ်ခုအဖြစ်နိုင်ငံရဲ့ GDP ကို200ကိုင်လောက်မြင့်တင်မှာဖြစ်တယ်လို့ဆိုပါတယ်။လလော့ဆင်မှာတော့ဆက်ယုံအနီးတဝိုက်မှာစက်မှုဆောင်တိစားကိုပြင်းပြင်းပြပါကုမ္ပဏီတွေကမြေပတ်တွေကိုဝယ်ယူနေကြပြီလို့ဆိုပါတယ်ရှင့်။ဆက်လက်ပြီးတော့ဟင်းအိုးလေးကိုပြုတ်ကျလာတဲ့တောက်တဲကိုကဲတင်ခဲ့တဲ့လို့ရကြောင့်မထင်ထားလောက်အောင်နာမည်ကြီးသွားခဲ့တဲ့မိန်းကလေးအကြောင်းကိုတင်ဆက်ပေးကြပါမယ်။မကလ30ရင်းနေ့ကအသက်64နှစ်အရွယ်ရှိတဲ့လူမှုကွန်ရက်၃ဆွဲသူဟာတောက်တဲတကောင်နဲ့ကက်ရီယာရှိနေတဲ့ပေါ်တပုံကိုတင်ခဲ့ပါဗျ။ဒီကောင်မလေးကသူဟာတောက်တဲ့တကောင်ကသူမရဲ့ဟင်းဦးလေးပြုတ်ကြတာကိုတွေ့တာလို့ပြောခဲ့ပါတယ်။ဒါကြောင့်သူမကတနာလို့ဆိုပြီးတောက်တဲ့ကိုတန်ရှင်းတဲ့အထိတန်ရှင်းရေးပြုတ်လုပေးလိုက်ပါတယ်။ငါမင်းကိုဘယ်လိုကူညီရမလဲဆိုတဲ့စာသားနဲ့အတူတောက်တဲ့ရေပုံကိုတင်ပြီးရဲ့နောက်အွန်လိုင်းမှာအဲ့ဒီပုံကိုစိတ်ဝင်စားလာပြီးဒီမိမပြူရဲ့ရဲရင်ချင်းနဲ့တနာကျင်နာမှုကိုညှားစွာချင်းမွန်ခဲ့ကြပါတယ်။တောက်တဲ့ကိုတော့ကဲလိုက်တယ်ဆိုတော့ဒါဟာအတော်ကလေးကျင်နာတတ်ပြီးရဲရဲတဲ့ကောင်မလေးလို့ခေါ်နိုင်မှာပါ။ဆက်လက်ပြီးတော့ဟော့ပေါ့စားသောဆိုင်မှာ၃ရက်ကြာပြေးမိနေခဲ့ပြီးဟော့ပေါ့လက္ခဏာစားခွင့်ရရှိတဲ့အမျိုးသမီးအကြောင်းကိုတင်ဆက်ပေးကြပါမယ်။တရုတ်နိုင်ငံရှန်ဟိုင်းမြို့မှာရှိတဲ့ Shopping Mall Center တကူမှာတငယ်ချင်းလေးနဲ့အတူဟော့ပေါ့သာစားခဲ့တဲ့မိကလေးတဦးဟာ၃ရက်ဆက်တိုင်းဟော့ပေါ့လက္ခဏာစားခွင့်ရရှိခဲ့ပါတယ်။မိကလေးဟာတငယ်ချင်းလေးနဲ့ဟော့ပေါ့စားပြီးဆိုင်ကားအထက်မှာဟော့ပေါ့ဆိုင်ထဲမှာရှိတဲ့ဝန်ထမ်းတို့ဟာကိုဗစ်ရောဂါရှိနေတဲ့အတွက်ဆိုင်ထဲမှာစားသုံးနေတဲ့ဖောက်တယ်တွေအားလုံးဟာအိမ်မပြန်ကြရတော့ပဲအဲ့ဒီဆိုင်ထဲမှာပဲ၃ရက်အကြာနေခဲ့ရပါတယ်။ဒါကြောင့်စားသောက်ဆိုင်ပိုင်ရှင်ဟာပြေးမိနေတဲ့ဖောက်တယ်တွေကို၃ရက်အတွင်းကျင်လာစွာနဲ့ဟော့ပေါ့ကိုအခမဲ့သုံးဆောင်စေခြင်းဖြင့်မိကလေးကရိုးရိသွားပြီးထပ်ပြီးတော့ဟော့ပေါ့ကိုမစားခြင်းတော့ကြောင့်လူမှုကွန်ရက်မှာမျှဝေလာခဲ့ပါတယ်။